Okay, TBH Labs နေကြိုဆိုပါတယ်ကျွန်တော်ဒီနေ့ showcase လုပ်မဲ့ speaker Tronsmart ရဲ့ T6 Max ဆိုတဲ့ Bluetooth speaker ပါဆိုတော့ Tronsmart brand ကိုတော့ခုနကပိုင်းတော်တော်များများရင်းနှီးပြီးသားဖြစ်လိမ့်မယ်လို့ထင်တယ်ကျွန်တော်တို့လည်းမကြသေးခင်လေးရလေးပဲ Tronsmart T2 ဆိုတဲ့ Bluetooth speaker လေးပေါ့နော် budget လေးပေါ့အဲ့ကောင်လေးကိုကျွန်တော် review လုပ်ထားသေးတယ်မကြည့်ရသေးဘူးဆိုရင် description ထဲမှာ link လေးထည့်ပေးထားမယ်အဲ့ဒီမှာအရင်သွားကြည့်လိုက်တကယ်တော့အရင်သွားကြည့်ကြရတော့မလို့ပါဘူးအခုပြောမယ့်ဟာတက်တက်ဟိုဟာတက်တက်မတူပါဘူးဒါကနည်းနည်းပို့ပြီးတော့ဘယ်လိုပြောမလဲ stationary ပို့ဖြစ်တယ်ပို့ကြီးတယ် power output ပို့များတယ် premium ပို့ဆန်တယ်ပြီးတော့များဘာတွေများထပ်ထူးမလဲပေါ့နော်ဆိုတော့ design ကအခုမြင်ရတဲ့အတိုင်းပဲခက်လုံးလုံးရှည်ရှည်အပေါ်ပိုင်းက metal အောက်ပိုင်းက fabric ဆိုတော့ jewel တုံးပုံစံလေးတော်တော်လေးမိုက်တယ်ရိုးလေးရိုးရှင်းသလို contrast လည်းဖြစ်တယ်မပြောတော့ကြည့်လို့မိုက်တယ် speaker ရဲ့ shape လို့ထင်ရတဲ့အချမ်းမှာ Tronsmart logo လေးပါတယ်ဘာဖြစ်လို့ shape လို့ထင်ရတယ်လို့ပြောလဲဆိုတော့360 degree ဆိုတော့ဘယ်ဟာရှိလို့ပြောရမှမသိဘူးဗျာဆိုတော့ logo ပေါ်တာကိုမကြိုက်ဘူး minimal ဖြစ်တာကိုကြိုက်တယ်ဆိုလို့ရှိရင် Tronsmart ကိုအနောက်မှာထားလိုက်အဲ့ဒါဆိုလို့ရှိရင်အတန်ကလည်းပတ်လည်နီးပါးထွက်နေမှာဖြစ်တဲ့အတွက် AC ပဲအပေါ်တက်တဲ့မှာကျွန်တော်တို့ touch panel လေးပါတယ်အဲ့ touch panel မှာ volume up down လုပ်လို့ရတယ် play pause mode changing bluetooth NFC button အဲ့ဒါတွေထည့်ပေးထားတယ် volume က speaker တက်တက် phone တက်တက်မဟုတ်ဘူး volume slider တစ်ခုပဲရှိတယ်ဆိုတော့ iron စရာမရှိဘူးထားပါတော့ phone ကနေပြီးတော့ volume တိုးကျယ်လုပ်လို့ရှိရင်ဒီမှာလည်းတိုးကျယ်ဖြစ်မယ်ဒီမှာတိုးကျယ်လုပ်ရင် phone မှာလည်းတိုးကျယ်ဖြစ်မယ်ပေါ့ဆိုတော့ power ဖွင့်နေတယ်ဆိုလို့ရှိရင်နောက်မှာ rubber seal လေးပါတယ်အဲ့ဒါလေးကိုဖြုတ်လိုက်ဖြုတ်ပြီးသားပြီဆိုလို့ရှိရင်ဒီမှာ power button ရှိတယ်အဲ့ဒါလေးကိုဖိထားလိုက် power စပွင့်ပြီ power ငင်းနေဒါ pairing mode ဖြစ်နေတယ်ဆိုတော့ power ခလုံးရဲ့ဘေးမှာ aux port ရဲ့ DC port ရဲ့အားသွင်းမှုအတွက် type C port ရဲ့ပါမယ်ဆိုတော့ type C ဖြစ်နေတာလည်းသူ့ရဲ့ကောင်းကွက်တွေကတခုပြီးတော့ pairing လုပ်ရတာလည်း NFC ပါတဲ့အတွက်တော်တော်လေးလွယ်တယ် NFC logo ပေါ်မှာဖုန်းရဲ့ NFC စုံလေးနဲ့ကတ်လိုက်တာနဲ့ pairing လုပ်ဖို့အတွက် pop up လေးပေါ်လာတယ်ငင်းနေစမ်း amber လုပ်ချင်တယ်ဆိုလို့ရှိရင်လည်းအဲ့လိုပဲနောက်တစ်ခါပြန်ကတ်လိုက်အဲ့ဒါဆိုရင် amber ဖြစ်သွားပြီပြီးတော့သတိထားမိတာ NFC နဲ့ pairing လုပ်တာကို Bluetooth နဲ့ pairing လုပ်တာထက်ပိုပြီးတော့ဦးစားပေးတယ်ဥပမာအဖြစ်တခြားသူတယောက်က Bluetooth pairing လုပ်ရှင်းဖွင့်နေရင်ကိုယ့်ဖုန်းက NFC နဲ့တွားကတ်လိုက်ရင်ကိုယ့်ဖုန်းက connect ဖြစ်သွားတယ်ဘာလို့လဲဆိုတော့ကိုက speaker နဲ့ပိုနီးတယ်လေကိုကပိုပြီးတော့ဦးစားပေးခံရဖို့လိုတယ်သိရမလားဆိုတော့ဖုန်းက voice assistant ကိုလည်းခေါ်လို့ရတယ်ဆိုတော့တကယ်လို့ဖုန်းလာပြီဆိုလို့ရှိရင်လည်းသူ့မှာ mic ပါတဲ့အတွက် speaker ကနေပဲတစ်ဆင့်ဖုန်းပြောလို့ရတယ်ဆိုတော့ sound quality ဘက်ကိုသွားမယ်ဆိုရင်အရက်၄မျက်နှာပတ်လည်မှာ Twitter ၄လုံးရဲ့အောက်မှာ woofer တစ်လုံးရဲ့ပါတယ်ဆိုတော့360 degree surround sound ရတယ်လို့ပြောလို့ရတယ်တချို့360 degree surround sound လို့ပြောထားတဲ့ speaker တွေကအရှိအနောက် speaker နှလုံးလောက်ပဲပါတယ်ဗျာဆိုတော့ surround အပြည့်အဝမရောက်ဘူးဒီကောင်မှကျတော့၄ဘက်၄လမ်းဆိုတော့ပို့ပြီးတော့ surround ဖြစ်တယ်ဒီ speaker မှာအခန်းအလယ်တက်မှာထားလိုက်မယ်ဆိုလို့ရှိရင်ပတ်လည်ကနေပြီးတော့အတန်ကို balance ဖြစ်နေကြားရတာလေးကမိုက်တယ်တော်တော်လေးငြိမ့်တယ်ပြီးတော့ power 60 watt ဖြစ်တဲ့အတွက်အတန်တော်တော်ကြီးကျယ်တယ်တော်ရုံအခန်းတစ်ခန်းထဲမှာပါတီကောင်းကောင်းလုပ်လို့ရတယ်ညဘက်လူအိတ်ချိန်အတန်ဆုံးထိကျေထားမယ်ဆိုလို့ရှိရင်ဘေးအခန်းကရက်ွက်ဥက္ကဋ္ဌကိုတိုင်ခံရမှာတော့သိကြတယ်ဘေးစတန်လည်းတော်တော်ပြင်းတယ်တော်ရုံ Bluetooth speaker တွေစီကနေမရနိုင်တဲ့အမောင့်ကိုရတယ်ဒါပေမဲ့တစ်ခုရှိတာတော့ဒီအတန်အရန်ကြိကြီးဖွင့်လိုက်ရင် tight မဖြစ်တော့ဘဲနဲ့ quality ကျသွားတယ်အဲ့ဒါကလည်းသူ့ရဲ့ body ကိုထည့်ထားတဲ့ speaker ကိုအပြည့်အဝ handle မလုပ်နိုင်လောက်အောင် physically သေးနေတာ哦သေးတယ်ဆိုတာဒီကောင်ကိုသေးတယ်လို့ပြောချင်တာမဟုတ်ဘူးအဲ့အတန်နဲ့ရှင်းလိုက်ရင်ဒီကောင်သေးတယ်လို့ပြောချင်တာဥပမာပြ pop တွေ EDM တွေ party song တွေနားထောင်တာဒါမှမဟုတ် just ချင်းလေးတွေကိုခက်တိုးတိုးလေးဖွင့်ထားတာဆိုရင်ဒီ speaker ရဲ့အတန်တော်တော်လေးကိုညံ့ညံ့ညောင်ညံ့ညံ့လေးဖြစ်တယ်ဆိုတော့ speaker ကိုဗီဒီယိုလိုပေါ်မျိုးမှာအမြင့်ခက်မြင့်မြင့်လေးမှာထားတချင်းကို30 volume လောက်နဲ့ထားမယ်ဆိုလို့ရှိရင် coffee ဆိုင်ရဲ့ vibe လေးရတယ်ဗျာသိလားတခုပဲ instrument တွေအရန်များနေပြီအရန်ဆူနေပြီဥပမာ rock တွေ metal တွေဖွင့်မယ်ဆိုရင် instrument separation အရန်မကောင်းတာနဲ့အတန်လုံးနေတာနဲ့ကိုသတိထားမိနိုင်တယ်အလဲကခလုတ်ကိုကျွန်တော်တို့2စက္ကန့်လောက်ဖိထားမယ်ဆိုလို့ရှိရင် equalizer audio effect 3ခုပြောင်းတယ်ပထမတစ်ခုက default balance mode နောက်တစ်ခုက 3D mode နောက်တစ်ခုက deep bass mode ကျွန်တော်တို့စမ်းကြည့်တဲ့လောက်ကတော့အဆင်ပြေဆုံးကတော့ balance mode ပဲ 3D mode ဖွင့်လိုက်ရင်အတန်တွေကခက်ဝေးဝေးရလာသလိုပိုဖြစ်သွားတယ်နည်းနည်းပိုပြီး distance ဖြစ်သွားတယ်ခုနကပြောတဲ့ coffee sign vibe မျိုးလိုချင်တယ်ဆိုတော့အဲ့ဒါမိုက်တာပါနော် deep bass mode ကကျတော့ bass quality အရန်မတက်လာသလို mix တွေကဖုံးသွားတဲ့အတွက် personally တော့သဘောမကျဘူးသဘောကျတဲ့သူကတော့ကြလိမ့်မယ်ပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကတော့ကျွန်တော်တို့အကြိုက်ဆုံး balance mode ကိုပဲထားပြတယ် T6 Max နှလုံးရှိလို့ရှိရင်နှစ်ကောင်ပဲလို့ရတယ်
ဆိုတော့ stereo ဖြစ်သွားတယ်ပုံမှန်တစ်လုံးနဲ့သုံးတာထက်အတန်အများကြီးပိုကျလာသလို left right နှစ်ခုကွဲသွားမယ်ပုံမှန် one direction speaker နှလုံးတွဲတာထက်ဒီလိုမျိုး360 degree နှလုံးတွဲလိုက်တာလေးကပို့ပြီးအနှစ်ကျတယ် speaker တစ်လုံးကိုဖုန်းနဲ့ pair လုပ်ထားလိုက်ပြီးသွားပြီဆိုလို့ရှိရင်တခြားတစ်လုံးကို power ဖွင့် bluetooth button လေးကိုဖိထားလိုက်ပြီဆိုရင် pair ဖြစ်သွားပြီတခုရှိတာ speaker နှလုံးကိုအရန်ကြီးတော့ဝေးဝေးကြီးတော့ခွဲထားလို့မရဘူးအရန်ဝေးသွားရင် disconnect ဖြစ်သွားနိုင်တယ်ဆိုတော့ကျွန်တော်တို့စမ်းကြည့်တဲ့လောက်ကတော့10ပေပတ်ဝန်းကျင်လောက်ထိကတော့ကောင်းကောင်းရတယ် Okay battery ဘိုင်းကိုဆက်မယ် battery မှာ body ကလည်းကြီးတဲ့အတွက်12000 mAh ပါတယ်ဆိုတော့အနှစ်ကြီးပဲ up to 20 hours play time လို့ရေးထားတယ်ဒါပေမဲ့ real life မှာတော့16နာရီလောက်ပဲရမယ်လို့ခန့်စားရတယ်အတိအကျအရင်တော့အတိအကျတော့မဟုတ်ဘူးပေါ့နော်ဘာလို့လဲဆိုတော့ volume တိုးကျနေဆိုလို့ရှိရင်လည်းပြောင်းလဲဖြစ်အောင်ပါဆိုတော့ဘာပဲပြော Bluetooth speaker တစ်ခုအနေနဲ့ဒီ battery life ရတာတော်တော်ကျန်းတယ်လို့ပြောလို့ရတယ်ပြီးတော့မသုံးတာ10မိနစ်ကြာရင်ဒီကောင်မှာအလိုလိုပိတ်ပေးတယ် auto turn off function ပါတယ်ဆိုတော့ဒီခုတကဒီကောင်ပြန်ပိတ်ပေးနေကြမလို့ဖွင့်ပေးဖို့ပဲလိုတယ် overall မှာဒီ speaker တသိန်းဝန်းကျင်ဆိုတဲ့ဈေးနဲ့အတန်အရန်ကျယ်တဲ့ Bluetooth speaker ကိုရှာနေတဲ့သူတွေဒါမှမဟုတ် 3D surround sound လိုချင်တဲ့သူတွေ bass များတာကိုကြိုက်တဲ့သူတွေသူတို့တွေအတွက်အဆင်ပြေနိုင်တယ်ပြီးတော့ battery life ခံတဲ့အတွက်အပြင်ယူရမယ့်သူတွေအတွက်လည်းကွက်တီပဲဆိုတော့ခင်ဗျားတို့ရောဒီ Tronsmart ရဲ့ T6 Max speaker ကိုဘယ်လိုမြင်လဲတသိန်းဝန်းကျင်နဲ့တန်တယ်လို့ထင်လားသုံးနေတဲ့သူတွေရောရှိလားအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိခုံသွားလို့ရပါတယ် okay နောက်နေ့မှတွေ့မယ်